အားလုံးပဲရွှေပြည်နှံ့ညညာလေးကိုကြည့်ပြီးကြလိမ့်မယ်လို့မျှော်လင့်ပါတယ်ဒီရွှေပြည်နှံ့ညညာလေးထဲမှာဆိုရင်မိုးညိုကပေါ့နော်ဒီ one piece ဇာတ်ကားတွေက Luffy ရဲ့ပုံစံမျိုး Luffy ရဲ့အဖက်အတိုင်းပေါ့နော်Luffy ရဲ့လက်တံ rubber ဆိုတဲ့ခေါ်တဲ့လက်ကြီးတွေရှေ့ထွက်လာတဲ့ပုံစံမျိုးလေးတွေကိုလုပ်ပြထားတာကိုတွေ့ရပါလိမ့်မယ်အဲ့လိုမျိုးလက်သီးတွေရှေ့ထွက်လာအောင်ကျွန်တော်တို့ဘယ်လိုမျိုးလုပ်ရတာလဲဆိုတာကိုဒီနေ့ after part lesson အနေနဲ့ကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ် Luffy ရဲ့အဖက်ပေါ့နော်ဒီ one piece ကားရဲ့ Luffy ရဲ့အဖက်လက်သီးရှေ့ကြီးတွေထိုးတဲ့အဖက်မျိုးကို after part မှာဘယ်လိုမျိုးလုပ်ရလဲဆိုတာကိုသိချင်တဲ့သူတွေအနေနဲ့ကတော့ကျွန်တော်နဲ့အတူတူ after part software တွေကိုဝင်ပြီးတော့လေ့လာကြည့်ကြရအောင်ဒါဆိုတော့ဒီမှာမိုးညိုရဲ့လက်သီးပေါ့နော်မိုးညိုရဲ့လက်သီးထွက်လာတဲ့နေရာလေးကိုကျွန်တော် stay ဖမ်းရမယ်ဥပမာဒီလိုမျိုးနေရာအဲ့ဒါလေးကျွန်တော်ဘာလုပ်မလဲဆိုတော့ control D နဲ့ duplicate ပွားလိုက်မယ်ပြီးသွားရင်သူ့ကို right click ကနေမှတစ်ဆင့် time ဆိုတဲ့နေရာမှာ freeze frame လုပ်လိုက်မယ်ဒါဆိုရင်သူက stay ဖြစ်သွားပြီပေါ့နော်အဲ့ stay ဖြစ်သွားတဲ့အချိန်ကျမှကျွန်တော်ဘာလုပ်မလဲဆိုတော့သူ့ရဲ့လက်ကိုကြီးပဲပန်တူးလေးနဲ့လိုက်ပြီးတော့လှီးလိုက်မယ်ဒါလှီးလိုက်မယ်ဆိုရင်ဒီလိုလေးရပြီပေါ့သူကြီးပဲကြည့်မယ်ဆိုရင်ဒါလေးကိုကျွန်တော်ဖွင့်ကြည့်လိုက်မယ်ဆိုရင်ဒီလိုလက်ကြီးပဲမြင်ရမှာပေါ့နော်ပြီးရင်သူ့ကိုဘာလုပ်မလဲဆိုတော့ rotation လေးနဲ့လက်ဒီလေးကိုစောင်းနေဖြောင်းလို့တက်ပြီးလိုက်ပေါ့နော် okay ပြီးသွားရင်တော့နောက်တစ်ဖက်ပေါ့နော်ဒါကဘယ်လက်ပြီးသွားရင်နောက်တဲ့ညာလက်ကဘယ်နာကောင်းလဲကွာကိုလိုက်ပြီးတော့ရှာကြည့်လိုက်ပါနော်ဒီနားလေးဆိုရင်လည်းဖြောင်းတယ်ပေါ့နော်ဒီကဖြောင်းလဲဖြောင်းရမယ်ပြက်လဲပြက်သွားရမှာပေါ့နော်ဒီလိုမျိုး motion blur တွေပါနေတော့မဖြစ်ဘူးပေါ့နော် okay အဲ့တော့သူ့ကိုနေရာလေးအချိန်လေးရွေးပြီးသွားပြီဆိုရင် duplicate လေးပွားလိုက်မယ် control D လေးနှိပ်ပြီးတော့ပြီးသွားရင်သူခုနလိုပဲလက်ကြီးပဲလိုက်ပြီးတော့ပန်တူးလေးနဲ့လိုက်လှီးလိုက်ပြီပေါ့နော် okay လှီးနေတာတော့ကျွန်တော်အမြန်ပဲရေးပြလိုက်မှာပေါ့နော်ဒါ frame ချင်းကြီးလှီးတာကိုပြနေကြာသွားမှဆိုတဲ့အတွက်ကြောင့်မလို့ဒါအမြန်လေးပြလိုက်မယ် okay ပြီးသွားပြီဆိုရင်သူကဘယ်လက်နဲ့ညာလက်နှစ်ခုရသွားပြီပေါ့နော်ဒီ mask ရဲ့ effect တွေပဲမပါစေချင်ဘူးဆိုတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ pre-compose လုပ်လိုက်မယ် control shift C ဆိုပြီးတော့အမှ right hand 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 ဆိုပြီးတော့မှဒါလေးပြောင်းလိုက်မယ်ပြီးရင် okay နှိပ်လိုက်မယ် okay ပြီးတော့နောက်အပေါ်ကကြတော့ဒါ left hand ပေါ့နော် control shift C ပြီးရင် L hand ဒါဆိုရင်လက်သီးနှစ်ခုရသွားပြီပြီးတော့သူ့ကိုကျွန်တော်ဘာလုပ်ကြည့်မလဲဆိုတော့ဘာလုပ်ရမလဲဆိုတော့ puppet လေးလုပ်ရမယ် puppet ဆိုတာတော့ဒီက pin 2လေးတွေရှိတယ်နော် puppet pin ဆိုတာလေးရှိတယ် puppet pin လေးနဲ့တစ်ခုချင်းစီကိုလိုက်ပြီးတော့ control လုပ်ဖို့အတွက်လိုက်ပြီးတော့သတ်မှတ်ချက်ကလေးတွေပေးရမယ်အဲ့လိုမျိုးရွေးလိုက်မယ်ရွေးပြီးတော့ညခုလောဆယ် left hand ဆိုတာလေးကို select မှတ်ထားလို့တောင်းဖို့တော့ left hand ကကြတော့ဒါပေါ့နော်သူ့ကိုဆွဲဆန့်ဖို့အတွက်တော့ဒီထိပ်မှာ point to point ထားလိုက်မယ်ပြီးရင်အလယ်လောက်မှာ to point ထားကိုပို့ပြီးတော့အကွေ့အကောက်အနူးစိတ်လုပ်ချင်တယ်ဆိုတော့ပိုပြများလုပ်ပေါ့နော်ဒါကတော့ဒီလောဆယ်အဖြောင့်သဘောမျိုးကွေ့မယ်ဆိုတော့နည်းနည်းတစ်စစ်လောက်ပဲကွေးမယ်ဆိုတော့ဒါလောက်ပဲထားလိုက်နော်ပြီးသွားရင်ဒီကလက်ကောက်ဝက်မှာတစ်ချက်ထိန်းထားလိုက်မယ်ပြီးသွားရင်လက်သီးကြောင့်လက်သီးရဲ့ပုံကို distortion မဖြစ်အောင်ဒီနားမှာနည်းနည်းကဆက်စီလေးပဲထားလိုက်ရအောင်နော်ခုလိုမျိုးလေးကျွန်တော်လက်သီးရဲ့ပုံမပြတ်ချင်အပေါ်တွေအသေးစိတ်ပို့ပြီးတော့လိုချင်တယ်ဆိုတော့ဒီအပေါ်တွေမှာပါထပ်ပြီးတော့မှအခုလိုလေးထိန်းထားလို့ရတယ်ပေါ့နော်ရပြီပေါ့နော် okay ဒါကတော့ left hand ကို control လုပ်လိုက်တာပြီးသွားရင် right hand ကိုလည်းအခုလိုပဲလုပ်ကြည့်ရအောင်နောက်တစ်ချက်အလယ်လောက်မှာတစ်ချက်ပြီးတော့လက်ကောက်ဝက်အရှင်းလောက်မှာတစ်ချက်ပေါ့နော်ပြီးသွားရင်လက်သီးလေးကိုအလယ်မှာတစ်ချက်ဖြားလောက်မှာတစ်ချက်ပေါ့နော် okay အခုလိုလေးပြီးသွားပြီဆိုရင်တော့ဘာလုပ်မလဲဆိုတော့သူ့ကိုနေရာချမယ်ပေါ့နော်ပြီးတော့လက်သီးထိုးရတဲ့တော့တိုက်ကြည့်ရအောင်အဲ့တော့ကျွန်တော်တို့ကဘယ်လက်ကစထိုးမယ်ပေါ့နော်ဘယ်လက်ကစထိုးမယ်ဆိုတော့အရှိန်ယူတဲ့နေရာလေးကအရေးကြီးတယ်ဒီနောက်လောက်ကနေစပြီးတော့မှအရှိန်ယူတယ်ပေါ့နော်အဲ့တော့ဒီက left hand လေးကိုသွားပြီးလိုက် left hand လေးရဲ့ကျွန်တော်ကသူ့ရဲ့ anchor point လေးကိုရွှေ့ပေးဖို့လိုတယ် left hand လေး anchor point နဲ့ left hand ကဒါဒီ left hand ပေါ့နော်ဒီ left hand ရဲ့ anchor point တွေကသူ့ရဲ့အရင်လောက်ကိုသွားထားဖို့လိုတယ်အခုလိုမျိုးလေးထားလိုက်တယ်ပေါ့နော် okay ပြီးသွားရင်သူ့ကိုကျွန်တော်နေရာရွှေ့ကြည့်အောင်ဒီလောက်မှထားပြီးတော့သူအဓိကသူ့ကိုခေါ်ရမှာ position ရယ် rotation ရယ်ပေါ့နော် rotation ရယ်ကိုခေါ်လိုက်မယ်ပြီးသွားရင်နော်ကြိုက်ပြီးတော့ညှိလိုက်ပါ
ပြီးရင် key frame လေးပြလိုက်လို့နော် key frame လေးပြပြီးသွားတာ ਨੇ လက်တီးကဘယ်မှာဆန့်မလဲဒီနားမှာဆန့်တယ်နော်ဆန့်တဲ့နေရာကိုထပ်ပြီးတော့နေရာရွှေ့ပါတော့မလို့သေးတဲ့ left hand up hand မျက်စိရှုပ်နေတော့ခဏဖြောက်လိုက်မယ်နော်ဒီသူ့ကိုတော့ဟိုထပ်အောင်လို့နေရာလေးချလိုက်โอเคအဲ့မှာစမယ်ဒီတော့ကျွန်တော်ခုန puppet tool လေးတွေကိုတွားပြီးတော့ခေါ်မယ်ပေါ့နော် puppet tool လေးတွေရှိမယ်ဘယ်မှာရှိမလဲ effect အောက်မှာဒီ font ထဲမှာ puppet လေးတွေရှိမယ်နော်ယူနှိပ်လိုက်ရင်လည်းရပါတယ်ခုနက puppet ပြလိုက်တော့ key frame auto ဝင်သွားတယ်အဲ့လေးတွေကိုနောက်ပိုင်းမှာဇာတ်ရှုံးမှာဆိုလို့ခုနဖြတ်ထားလိုက်သူတို့ puppet လေးတွေအကုန်လုံး key frame ပေးလိုက်မယ်ပေါ့နော်လက်တီးရဲ့ shape ကိုမပြတ်သွားအောင်လို့ဒီသုံးခုလုံးကို select မှတ်တယ် sorry ဘယ်လိုခုလိုမျိုး puppet လေးတွေပြန်ပြောက်သွားမယ်ဆိုရင်ဒီက puppet လေးတွေသွားနှိပ်လိုက်လို့ရပါတော့ shape လေးတွေဖိပြီးတော့မှအဲ့လိုမျိုးဖတ်မယ်မှတ်ပြီးတော့မှသူ့ကိုအဲ့လိုဆွဲဆန့်လာလိုက်နော်ဒီနားလောက်မှာရှိတယ်ဒီနောက်ဒုတိယတစ် point အလဲ point လို့ puppet လေးကိုဆွဲပြီးဆန့်လာလိုက်မယ် okay ဒါဆိုခုလိုမျိုးလို့ရအောင်နော်နောက်ဆုံး point တော့ကျွန်တော်တို့ဒီကရှင်းသားမှာပြန်ပြီးဆွဲထားလိုက်ပါနော်အခုလိုမျိုးလေးဖြစ်သွားပါလိမ့်မယ်ဆက်ပြီးကြည့်ရအောင် page down နဲ့ဆက်ပြီးကြည့်လိုက်မယ်ဆိုရင်လက်တီးပြန်ရုပ်သွားတယ်ပေါ့နော်ဒီနားလောက်မှာပြန်ရုပ်သွားမယ်ဆိုရင်အဲ့မှာ position အတိုင်းလေးပေါ့နော်ဒီတိုင်းလေးပဲဖိပြီးတော့မှဒီ anchor point လေးကိုနေရာပြန်ချမယ်ခုနလိုမျိုးလေးပေါ့နော်ဒီတော့ကျွန်တော် W လေးနဲ့ကျွန်တော်မျိုးလေးရွှေ့လိုက်မပုံလေးပြတ်နေပါလိမ့်မယ်ပြဿနာမရှိပါဘူးပြီးတော့ပြန်ပြီးပြည့်ရမှာပါโอเคအဲ့လိုမျိုးလေးဖြစ်သွားလိမ့်မယ်အဲ့တော့မှကျွန်တော်ခုန puppet view လေးတွေကိုပြန်ပြီးတော့သိမ်းမယ်ပေါ့နော်ဒီငကူမူရင်းတိုင်းကျွန်တော်ပြန်ထားလိုက်လေရအောင်နော်ငကူမူရင်းတိုင်းဆိုဖြစ်နေဆိုတော့ဟိုရှေ့ကကျွန်တော်ဒီက puppet key frame လေးတွေကို copy ကူးထားလိုက် control C ပြီးသွားရင် control V နဲ့ပြန်လုပ်လိုက်တယ်လက်တီးရခုမျိုးလေးဆွဲဆန့်ပြီးတော့မှပြန်ကျုံသွားတဲ့ပုံစံမျိုးလေးဖြစ်သွားတယ်နော်ဒီသဘောတရားတိုင်းလေးပါပဲအဲ့မှာအဓိကကျွန်တော်ပြောပြစရာရှိတာကတော့ဒီတောက်ကသူ့ရဲ့မူရင်းလက်တီးကိုဖျောက်ပြရမယ်နော်ကျွန်တော်ဒါဒီလက်တီးကတော့လက်တီးအတုပေါ့လက်တီးအတုဆိုပေမဲ့သူ့ရဲ့မူရင်းလက်တီးကိုပဲကျွန်တော်တို့ကဆွဲပြီးတော့ puppet နဲ့ဆွဲဆန့်ထားတာပေါ့နော်သူ့ကို elastic ပုံစံမျိုး rubber ပုံစံမျိုးဖြစ်အောင်ဆွဲဆန့်ထားတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့အောက်မှာရှိတဲ့မူရင်းလက်တီးပေါ်နေမယ်ဆိုရင်ကျွန်တော်ကရှုပ်ထွေးနေလိမ့်မယ်ပေါ့နော်ကြည့်လို့ကောင်းမှာမဟုတ်ပါဘူးကျွန်တော်ဒီရဲ့မူရင်းလက်တီးကိုတော့ပြီးရင်ကျွန်တော်ဖျောက်ပြဖို့လိုပါတယ်โอเคဖျောက်ပြဖို့ဆိုတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီ background သားလေးကိုကျွန်တော်ကယူထားဖို့လိုအပ်တယ်ပေါ့နော်ကျွန်တော် background သားလေးဘယ်နာယူထားမလဲသူစမထိုးခင်ဒီနားလောက်ခရရမယ် background သားလေးကို control D လေးနဲ့ကူးလိုက်မယ်โอเคသူ့ကိုလည်းကျွန်တော်တို့ဘာလုပ်မလဲဆိုတော့တိုင်းရနေမှာတစ်စင်းကျွန်တော်က freeze frame လေးနဲ့ဖမ်းလိုက်မယ်ပြီးသွားရင်ဒီ background နားလေးကိုပဲကျွန်တော်တို့က max လေးနဲ့ကျွန်တော်တီးထားလိုက်မယ်ပေါ့နော်ဘယ်လိုမျိုးလေးဖြစ်သွားမှာပေါ့ပြီးသွားရင်သူ့ကိုလည်းကျွန်တော်တို့ pre-compose control shift C နဲ့ pre-compose ထပ်ပြီးတော့လုပ်လိုက်မယ်နော်ဒီဒါဆိုဒါ background ပေါ့နော်သူ့ကို rename ပေးဖို့မိသွားတယ်အဲ့တော့ back ဆိုတဲ့ဟာလေးကျွန်တော်ဆက်ထားလိုက်မယ်အဲ့တော့ဒီမှာဆိုကျွန်တော်တို့ကြည့်မယ်ဆိုရင် background ဝင်သွားတယ်ခုလိုမျိုးလေးဖြစ်သွားပြီဆိုတော့တွေ့ရလိမ့်မယ်အဲ့တော့မှကျွန်တော်ကကိုလိုချင်တဲ့ line ထပ်ပြီးတော့ mask လေးတွေလိရမယ်တော့ background လောလောဆယ်ခဏဖြောက်ထားကြည့်ရအောင်ဘယ်နှလောက်ကစပြီးတော့မလိုချင်တာလဲဆိုတော့မှမသိတယ်ပေါ့နော်ဒီနားလောက်ကစပြီးမလိုချင်တော့ဆိုတော့မလိုချင်တဲ့အပိုင်းလေးကိုတော့ခဏဒီ left hand လေးကိုခဏဖြောက်ပြီးမလိုချင်တဲ့အပိုင်းလေးတွေကိုလည်း left point တီးလိုက်မယ်ပေါ့နော်ဒီပြင်မျက်စိလေးပြန်ဖွင့်ကြည့်လိုက်မယ်ဆိုရင်ဒါပျောက်သွားပြီပျောက်သွားမှတော့ left hand လေးကကျွန်တော်ဒီလက်တီးကအစားထိုးဝင်အောင်ပါနော် okay ဒီ back ဆိုတဲ့ max လေးကိုကျွန်တော် key frame ပေးဖို့လိုတယ် key frame ပေးဖို့လိုတယ်ပြီးရင်ဒီအရှိတစ် frame မှာကျွန်တော်မရှိသင့်သေးဘူးဆိုတော့အဲ့မရှိသင့်တဲ့ key frame ကကျွန်တော်သူ့ကို opacity နဲ့ကျွန်တော်ဖြောက်ချင်0လုပ်ချင်လို့မဟုတ်ဒီ mask ကိုခက်ဝေးဝေးတခြားအောက်ဘောင်းကိုပို့ရင်ပို့နော်တက်တဲ့နည်းနဲ့ကျွန်တော်လုပ်လို့ရတယ်ပေါ့နော် okay ရပြီ left hand ကလည်းအဲ့လိုပဲ left hand ကတော့ဒီနေရာမှာစပြီးပေါ်ရမှာဆိုတော့ဒီအရှိမှာဆိုရင်ကျွန်တော်မြင်ရသေးဘူး opacity လေးခေါ်ထားလိုက်မယ်ဒီချိန်မှစပြီးတော့မြင်ရမယ်သူအရှိတဲ့ frame မှာကျရင်မြင်ရသေးဘူးဆိုတော့သူကို0ရှေ့တဲ့ frame ကိုတွားလိုက်မယ်ပြီးရင်0ထားလိုက်မယ်ဒီချိန်မှာလက်ရှိအချိန်မှာကျွန်တော်0 opacity 0ဖြစ်ပြီးတော့နောက်တစ် frame ရောက်တော့မှ opacity က100ဖြစ်သွားတော့နော် okay အဲ့တော့မှကျွန်တော်ခုနကျွန်တော်တို့လောက်ထားတဲ့ back ဆိုတဲ့ဒီ mask shape လေးကို key frame လိုက်ပေးလိုက်မယ်ပေါ့နော် okay ခွင့်ပြုလို့ရပါမယ်ပေါ့နော်သူရဲ့ဒီအင်ကြီးအနားစအတိုင်းပေါ့နော်အားလေးလိုက်ပြီးတော့ key frame ပေးလိုက်ပါဒီကတခုကျွန်တော်တို့လှီးနေတဲ့ဟာဒီမူရင်းရှိနေတဲ့လက်သီးလေးကိုပျောက်သွားဖို့ပေါ့ဒီမှာဆိုရင်လက်သီးရှိရပေါ့ဒီနားမှာလက်သီးလေးရှိအဲ့လက်သီးလေးတွေကအစွန်းဟိုတစားထွက်နေကြည့်ကောင်းမှမဟုတ်တဲ့အတွက်ကြောင့်မို့သူ့ကိုလိုက်ဖြောက်တာသဘောပဲဖြစ်ပါတယ်
ဘာရှိတယ်လဲဆိုတော့ဒီလက်သီးရဲ့လက်သီးအတုပေါ့နော်ဒါကိုလက်သီးအတုလို့သဘောထားလိုက်ပါလက်သီးအတုရဲ့စွန်းထွက်နေတဲ့ဒီနေရာလေးတွေကိုတော့ပြီးရင်တော့အင်ဂျင်နဲ့လိုက်အုပ်သိမ်းမှုလိုအပ်ပါအောင်ပေါ့နော်ဒါနောက်တစ်ဆင့်ဖြစ်ပါတယ်လောလောဆယ်ကျွန်တော်ကအခုလုပ်နေတဲ့အဆင့်ကတော့ဒီမူရင်းလက်သီးကိုဖျောက်တဲ့အဆင့်ဖြစ်ပါတယ်โอเคအဲ့လိုမျိုးလေးလိုက်ဖြောက်လိုက်ပါတစ်ဖိန်ချင်းစီဖြစ်နိုင်ပိုကောင်းပါတယ်โอเคဒီနားမှာကျွန်တော်မလိုတော့ဘူးဆိုတော့ဒီဟာကိုလည်းကျွန်တော် opacity သူ့ရဲ့ left hand ဆိုတဲ့ opacity လေးကိုလည်းကျွန်တော်0သတ်မှတ်ပေးလိုက်မယ်0သတ်မှတ်ပေးလိုက်တယ်လို့โอเคဒါဆိုရင်အခုမူရင်းလက်သီးဖြစ်သွားပြီဒီချိန်ကစပြီးတော့ဒီမှာလက်သီးအတုဒီမှာမူရင်းလက်သီးပေါ့နော်โอเคအဲ့ဒီဘောတရားလေးကိုရသွားပါလိမ့်မယ်โอเคအဲ့တော့ဒီနားကတော့ထွက်နေတဲ့မတက်မရက်ဖြစ်နေတဲ့ဒီမသိရင်အင်ကြီးပြဲသလိုလိုပါတော့ဖြစ်နေတဲ့အဲ့လေးကိုခောက်သိမ်းမှုအတွက်သူရဲ့မူရင်း original video လေးကို duplicate ပွားလိုက်ပါโอเคပွားပြီးပါကျွန်တော်ဘာလုပ်ရမလဲဆိုတော့အင်ကြီးရဲ့လက်စပြီးတော့ကျွန်တော်လှိလိုက်မယ်နော်ခံမှန်းလေးလိုမျိုးလေးလှိလိုက်မယ်ဒီလိုလေးလှိလိုက်မယ်ဒါပေမဲ့လောလောဆယ်သူကပျောက်သွားမှာမဟုတ်သေးပါဘူးဘာကြောင့်လဲဆိုတော့ဒီလက် layer ကအောက်ဆုံးမှာရှိနေလို့ဒီလက်သီးအတုဆိုတဲ့ layer ဖြစ်တဲ့ Hlaing ရဲ့အပေါ်မှာဒီ layer ကိုရွှေ့ရမှာနော်သူ့အပေါ်ကိုရွှေ့လိုက်မယ်ဒါဆိုရင်ခုလိုလေးပျောက်သွားပြီနော်သူနည်းနည်းပိုပြီးတက်ရက်သွားအောင် feather လေးပါလေးနည်းနည်းပေးလိုက်ပါနော်ဒါ3လို့ပါလို့လောက်ပါအများကြီးမဟုတ်ပါဘူးဒီကဆိုတော့သူကအင်ဂျီတွေကထွက်လာတယ်လို့ဖြစ်သွားပြီနော်ခုနဒီကောင်တကယ်လို့ဒါဒီ layer လေးသာမရှိခဲ့ဘူးဆိုရင်သူကအခုလိုမျိုးကြီးအပြင်ကနေကျွန်းထွက်နေလိုမျိုးကြီးဖြစ်နေလိမ့်မယ်နော်ဖြစ်နေစေတယ်ပေါ့အဲ့တော့တိတ်ကြည့်မကောင်းဘူးအဲ့လိုမျိုးလေးမျိုးတော့လောက်ထားလိုက်မယ်နော်ဒါဆိုအင်ဂျီတွေကထွက်လာတဲ့ပုံစံမျိုးလေးဖြစ်သွားစေတယ်ပေါ့နော်โอเคအဲ့ဒီပုံစံလေးမှာကျွန်တော်ဘာလုပ်ရမလဲဆိုတော့သူ့ကိုကျွန်တော် mask ကိုကျွန်တော် mask pad ဆိုပြီးတော့ key frame လေးကိုပေးလိုက်မယ်ပြီးသွားရင်အရှိမကျွန်တော်ဘယ်လောက်ထိပေးဖို့လိုသလဲဆိုတဲ့ပုံမှာမူတည်ပြီးတော့ကျွန်တော် key frame လေးတွေလိုက်ပြီးတော့ mask pack လေးကိုနေရာလိုက်ရွှေ့ပေးမှာဖြစ်ပါတယ်ဒါနည်းနည်းပို့ပြီးတော့တက်ရက်အောင်ပေါ့နော်โอเคဒါတစ်ပိန်ချင်းတစ်ခုမျိုးလေးလိုက်စစ်ချစ်လက်ရှိတော့နည်းနည်းလိုက်ပြရမှာပေါ့နော်mask ရဲ့ color ရောနေတယ်အသားရောင်နဲ့ရောနေလို့ချုပ်တယ်ဆိုရင်တော့ mask ကိုကျွန်တော်က color လေးပြောင်းလို့ရတယ်နားပါတော့ color လေးပြောင်းလိုက်မယ်ပြာရောင်လေးပြောင်းလိုက်အဲ့လိုပို့ပြီးထင်းရှားတဲကွဲမြင်ရအောင်ပေါ့နော်โอเคအဲ့လိုလေးပဲကျွန်တော်လိုက်ပြီးတော့စိတ်ရှည်လက်ရှိနဲ့တစ် frame ချင်းစီလိုမျိုးလေး mask pack လေးကို key frame လိုက်ပေးလိုက်ရအောင်နော်တကယ်လို့အခုမျိုးဒီမှာနေရာလေးတွေလွဲချော်နေရမျိုးလေးတွေမြင်ရပြီဆိုရင်လည်းပြန်တူကျွန်တော်ဒီမှာ key left hand လေးကို select မှတ်ပြီးတော့နေရာလိုက်ရွှေ့ပြီးတော့နော်ဒါ automation key frame ကသွားပြီးဝင်သွားမှာပဲပေါ့နော်အဲ့လိုမျိုးတော့စိတ်ရှည်လက်ရှိလုပ်ပေးရမှာဖြစ်ပါတယ်โอเคเนาะဒါဒီသဘောတရားပါပဲဒါဆိုတော့လက်သီးတစ်ချက်စာရသွားပြီပေါ့နော်โอเคဒီလိုမျိုးဖြစ်သွားပြီအဲ့တော့ဒီမှာဘာပဲလုပ်တော့မလဲဆိုတော့ motion blur လေးလိုမယ်ပေါ့နော် motion blur လေးတစ်ချက်ပဲလိုမယ်ဆိုတော့ဒါ motion blur ဒီလက်သီးဖြစ်တဲ့ left hand ပေါ့နော် left hand က motion blur လေးထည့်လိုက်မယ်ပြီးရင်ဒီဘက်မှာဒါလေး on ပေးလိုက်မယ်ဆိုရင်ဒါဆိုတော့ motion blur လေးဖြစ်သွားပြီအဲ့တော့ဒီအချိန်တောအတွင်းမှာဒီလောက် speed နဲ့မြန်ဖို့ဆိုရင်ဒီဘက်ဖြစ်ကင်မရာနဲ့ရရင်တော့ကျင်းသေးပေါ့အခုလို motion blur ဖြစ်မှာပဲပေါ့နော်အဲ့မှာတော့တဘာဝကျတဲ့လှုပ်ရှားမှုမျိုးကိုမြင်တွေ့ရမှာဖြစ်ပါလိမ့်မယ်အဲ့သဘောတရားအတိုင်းပါပဲဒါတော့ဘယ်လက်ကိုလုပ်ပြခြင်းဖြစ်ပါတယ်ညာလက်ကလည်းအဲ့ဒီတိုင်းပဲဖြစ်ပါတယ်ညာလက်ကိုလည်းအခုဘယ်လက်ပြီးသွားရင်ညာလက်အလှည့်ဖြစ်ပါတယ်ညာလက်အလှည့်ကိုလည်းအဲ့လိုမျိုးလေးပေါ့နော်ညာလက်အလှည့်ကိုလည်းအဲ့လိုခုနလိုမျိုးပဲသူစပြီးပေါ်မဲ့အချိန်ကွက်ကိုခံမှန်းလိုက်ပါဘယ်ရန်နေစပေါ်မလဲပေါ့နော်ဒါကြပါကျွန်တော်ဒီလောက်မှစပြီးတော့ပေါ်မယ်ဆိုရင်ဒီမှာလည်းစပြီးနေရာချပေါ့နော်ဆိုတော့စသဖြင့်အဲ့တော့သဘောတရားချင်းအတူတူပဲဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်လက်လိုပဲလုံးမှာဖြစ်ပါတယ်အဲကြောင့်ညာလက်ကိုတော့ကျွန်တော်လုံးပြတော့ပါဘူးเนาะဆက်ရှိလက်ရှိနေပေါ့တစ်ချက်ချင်းစီကိုလိုက်ပြီးတော့လုံးသွားမှာဖြစ်ပါတယ်အဲဒီသဘောတရားတိုင်းလုံးသွားမယ်ဆိုရင်ကျွန်တော် final မှာအခုလိုမျိုးလေးမြင်ရမှာပေါ့နော်ကဲအခုဆိုရင် one piece စကားတွေက Luffy ရဲ့အဖက်ပေါ့လက်ဒီတိုင်းကြီးအရှိကြီးတွေဘယ်လိုထိုးရလဲဆိုတဲ့သဘောတရားလေးတွေ after မှာဘယ်လိုလုပ်ရလဲဆိုတဲ့အကြောင်းအရာလေးတွေကိုအားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်ဒီသဘောတရားတော့ပြောရမယ်ဆိုရင်တော့ဒါဒီ puppet 2နဲ့ပဲเนาะအဓိကအခြေခံပြီးတော့ပြုလုပ်ရခြင်းဖြစ်ပါတယ်တကယ်တော့ကျွန်တော်တို့တခြားသောနည်းလမ်းတွေတော့ရှိပါတယ်เนาะ 3D တွေပိုင်းနဲ့လုပ်တဲ့ဟာမျိုးပေါ့ဒါကတော့ဒီ after effects software ထဲမှာပဲလွယ်လင်းတစ်ခု 2D ပုံစံနဲ့ဘယ်လိုမျိုးလုပ်ရလဲဆိုတဲ့အကြောင်းအရာမျိုးလေးတွေကိုပဲရှင်းပြပေးသွားခြင်းဖြစ်ပါတယ်
အဲ့မှာပါဝင်တဲ့တခြားသော effect တွေပေါ့နော်တခြားသော effect တွေဆိုဥပမာလက်သီးထိုးတဲ့အာမှာထိတဲ့ distortion impact effect တွေဘာညာတွေကတော့နောက် lesson တက်အနေနဲ့ပေါ့နော်ဆက်လက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာကတော့ဒီခုနလို Luffy ရဲ့လက်သီးအရှည်ကြီးတွေပေါ့နော်အဲ့ဒါမျိုးကိုဘယ်လိုမျိုးပြုလုပ်ရတယ်ဘယ်လိုမျိုးဖန်တီးရတယ်ဆိုတာကို after effect မှာပေါ့နော်ဘယ်လိုမျိုးဖန်တီးရတယ်ဆိုတာကိုပဲအဓိကဦးစားပေးပြီးတော့ပြောပြပေးသွားခြင်းပဲဖြစ်ပါတယ်အဲ့တော့နောက်လာမယ့် lesson တွေမှာဆိုရင်လည်းအခုလိုမျိုးထူးခြားတဲ့ tutorial လေးတွေကိုဘယ်လိုမျိုးဖန်တီးကြမလဲဆိုတာကိုလေ့လာခြင်းတဲ့သူတွေကြည့်ရှုခြင်းတဲ့သူတွေအနေနဲ့ကတော့ကျွန်တော်ရဲ့ Gambit Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့ကိုဖိတ်ခေါ်ချင်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုတော့လောက်နေပဲဆုံးသက်လိုက်ပါမယ်နောက်လာမယ့်ဗီဒီယိုကျရင်တော့ထပ်မံပြီးတော့ဆုံတွေ့ကြမယ်နော် okay